Hello Minglawa, join change tutorial video change to library, teenage tutorial, Adobe Premium, John in a conking Uplomusa to Pion Layam Leso, Lopia Pido and Pipari, General Yala video, a young highlight penny de conking muri, take the same machine conking muri swing, Piana Pobio Recudlo, take the neighbor bar shini de conking muso in General Nine, Pion Bido, a char, Tani, a chado conking, a Satulu Yavare. That's why you want to general do the conking o, Satobo Yao, Plumulo Amreso, Lopia Pido and Pipari. ပထမဆုံးအနေနဲ့ကျွန်တော်တို့ကဘလို footage မျိုးကိုကျွန်တော်တို့ကလှုပ်လို့ရလဲဆိုတော့ဒီလိုမျိုးပေါ့နော်ကျွန်တော်တို့ရိုက်တဲ့ခါမှာကောင်းကင်ကကျွန်တော်တို့ဒီ highlight ဖြစ်နေတာမျိုးတွေပဲဖြစ်နောက်ပြီးတော့ကောင်းကင်မှာတိမ်နေမရှိတာမျိုးတွေပဲဖြစ်ပေါ့နော်ဒီလိုပုံစံမျိုးတွေဆိုရင်ကျွန်တော်တို့က edit ရလွယ်တယ်ကဲ၍တိမ်နေပါတွေအများကြီးပဲဆိုရင်ပေါ့နော်ဟိုမတူညီတဲ့အယောင်တွေဆိုရင်တော့ကျွန်တော်တို့နည်းနည်းတော့ edit ရတာခက်တယ်ပေါ့နော်အကယ်၍ဒီလိုမျိုးပုံစံမျိုးကောင်းကင်မျိုးဆိုရင်တော့ကျွန်တော်တို့ edit ရတာကပိုပြီးတော့လွယ်ကူစေတယ်တချို့တော့တိမ်နေနေပါတာမျိုးကလေးချဆိုရင်လေကျွန်တော်တို့ကedit ရတာလည်းနည်းနည်းအဆင်ပြေသေးတယ်ပေါ့နော်ကျွန်တော်တို့က masking သုံးပြီးတော့ဖြုတ်တော့လို့ရတယ်အဲဆိုရင်တော့ကျွန်တော်တို့ဒီ footage မျိုးဆိုရင်တော့ကျွန်တော်တို့ကလောက်ရတာပို့ပြီးတော့လွယ်ကူတယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့က background အစားထိုးအောင်ဖြစ်တဲ့အတွက်ပေါ့နော် video footage ပဲဖြစ်ကျွန်တော်တို့ဓာတ်ပုံပဲဖြစ်ပေါ့နော်ကျွန်တော်အနေနဲ့ကတော့ဒီမှာဥပမာအနေနဲ့ဓာတ်ပုံလေးနဲ့ပြသွားမှာဖြစ်တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်တော့ပေါ့နော်ဒီ footage လေးကိုပုံမှန်တင်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်အနေနဲ့တိမ်အစားထိုးမှာဖြစ်တဲ့အတွက်ပေါ့နော်တိမ်ကိုအောက်ဝန်းထားမှာပေါ့နော်အဲ့ဆိုရင်ကျွန်တော်ဆွဲလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့မှာတိမ်ကတော့ဒီလိုမျိုးပုံစံလေးဖြစ်နေပါတော့ဓာတ်ပုံအနေနဲ့ပဲပေါ့ကျွန်တော်ဥပမာအနေနဲ့ပြမယ်ဓာတ်ပုံအနေနဲ့သုံးရတော့ဒါပေမဲ့ကျွန်တော်တို့အနေနဲ့လှုပ်ရှားတဲ့တိမ်မျိုးစားတွေလည်းသုံးလိုက်ရတယ်ပေါ့နော်โอเคကျွန်တော်တိမ်ကတော့တစ်ချက်ထပ်ထားလိုက်ပါဦးကျွန်တော်ဗီဒီယိုပဲပြင်သွားရအောင်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာဘယ်လိုသုံးပြီးတော့ဒီ background ကိုဖြတ်မလဲဆိုရင်တော့ကျွန်တော်တို့ဒီ effect တွေမှာပေါ့နော်ကျွန်တော်တို့ ultra key ပေါ့နော် ultra key ဆိုတဲ့effect လေးပေါ့နော်အဲ့ဒီ effect ကိုကျွန်တော်တို့ရဲ့ footage မှာ video ရဲ့ footage မှာဆွဲထည့်လိုက်ပါဆွဲထည့်ပြီးဆိုရင်ကျွန်တော်တို့ဒီနေရာမှာပေါ့နော် key color မှာဒီ pen လေးကိုပေါ့နော်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တင်ဂီတလေးဟာပြောင်းသွားတယ်အဲ့ချိန်မှာကျွန်တော်တို့ကကောင်းကင်ကိုတစ်ချက်ထောက်လိုက်မယ်ဆိုရင်ကောင်းကင်ကပျောက်သွားမှဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီမှာမပျောက်တဲ့အရာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ကဒီအရာလေးတွေကိုပို့ပြီးတော့ကြည့်လို့ကောင်းအောင်ဖြတ်ထုတ်လို့ရတယ်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာဘယ်လိုလုပ်မလဲဆိုရင်တော့ကျွန်တော်တို့ဒီ map ပေါ့နော် generation ဆိုတဲ့ဟာကိုဖွင့်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီထဲမှာဘာလုပ်လို့ရလဲဆိုတော့ဒီ transparency ပေါ့နော်နည်းနည်းလေးကျွန်တော် short ထားမယ်ပေါ့နော်နည်းနည်းလေး short ထားမယ်okay ဒီလောက်လေးပေါ့နော်ပြီးတဲ့ခါမှာကျွန်တော် highlight ကို okay highlight ကိုအရင်မထားတော့ပါဘူးကျွန်တော်ဒီလောက်ပဲထားမယ်ပြီးတော့ကျွန်တော် shadow ပေါ့နော် shadow အရိပ်ပေါ့အကယ်၍ဒါကျွန်တော်တို့ဒီနေရာမှာကြည့်မယ်ဆိုဒီနေရာလေးတွေပေါ့နော်ရွှေ့ကြည့်မယ်ဆိုတည်ရနည်းနည်းပြတ်နေတယ်အဲ့တော့ကျွန်တော်ကတင်လိုက်မယ်100ထိပေါ့နော်100ထိတင်မယ်နောက်တစ်ခုကကြတော့ဒီ tutorial ပေါ့နော်ကဲအယောင်တွေကအဲ့လိုမျိုးတချို့တော့ပိုင်းလေးဆိုရင်မျိုးအယောင်မညီတာမျိုးအမျိုးစိမ့်နေပါတယ်အမျိုး green screen ဖြတ်တဲ့ခါမှာမစိမ့်တာတွေကျန်နေတယ်ဆိုရင်ကျွန်တော်ဒီ tutorial ကိုတင်ထားလိုက်မယ်ဆိုရင်ဒီအစိမ့်တွေကနေပြီးတော့ကျွန်တော်တို့ကဒီအယောင်ပြောင်းသွားတဲ့ပုံစံမျိုးပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီ pencil တွေပေါ့နော်အဲ့ဒါလေးကိုကျွန်တော်တင်လိုက်မယ်ဆိုပြတ်သွားတာပေါ့နော်ဒီအနောက်ဟာလေးအဲ့ဆိုရင်ကျွန်တော်ဒီနေရာမှာဗာဆက်လုပ်လို့ရသေးတယ်ဆိုရင်တော့ပေါ့နော်ကျွန်တော်တကယ်ကစားကြည့်မယ် transparency ကိုကျွန်တော်နည်းနည်းထပ်တင်မယ်အဲ့ဆိုရင်ပို့ပြီးတော့ပျောက်သွားတာပေါ့နော်အဲ့ transparency ကိုကျွန်တော်တင်မယ်ဒါမှမဟုတ်100ထိထားလိုက်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်တို့ပြန်ကြည့်မယ်ပို့ပြီးတော့ကြည့်ရတာလဲပေါ့နော်ရှင်းသွားပြီကျွန်တော်တို့တိတ်ပြီးတော့ဟိုရှုပ်ရှက်တွေမကြံနေတော့ဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်တို့အနေနဲ့ဘာထပ်လုပ်ရရဆိုတော့ဒီ mask ပေါ့နော်ဒီ clean up မှာကျွန်တော် contract နည်းနည်းလေး contract ကိုတင်လိုက်မယ်ပြီး mid ပေါ့နော် mid contract ကိုကျွန်တော်တင်လိုက်မယ်ဟုတ်ရင်ဒီတက်ပိတ်နေရာမှာအဖြူလေးနည်းနည်းကြံနေအဲ့ကြောင့်ကျွန်တော်ဒီ mid white ပေါ့နော်အဲ့ဒါလေးကိုတင်လိုက်မယ်ပြီးတဲ့ခါမှာ contract ကိုတင်လိုက်မယ်100ထိပေါ့နော်ကျန်တဲ့ဟာတော့ဘာမှလုပ်စရာမလိုဘူးကျွန်တော်ဒီတခြားသောလူတွေပါဆိုရင်တော့ကျွန်တော်ဒီဒါသုံးရင်တော့အဆင်ပြေတယ်ဒီနေရာမှာကကြတော့အဆင်မပြေဘူးပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာကောင်းကင်ကိုစပြီးတော့ထည့်လို့ရပြီပေါ့နော်အဲ့ဆိုရင်ကောင်းကင်ကျွန်တော်ဖွင့်လိုက်မယ်ကောင်းကင်ဖွင့်ပြီးရင်ကောင်းကင်ကိုနှိပ်လိုက်မယ်ကျွန်တော် effect control တွေကိုလာမယ်ပြီးတဲ့ခါမှာကောင်းကင်ကိုကျွန်တော်တို့ကအရွှေ့ပြူလုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ပေးကြည့်မလားသေးမလားဒါပေမဲ့ကျွန်တော်တို့ရဲ့ကောင်းကင်က resolution ကောင်းနေရမှာပေါ့နော် resolution မကောင်းဘူးဆိုရင်ဝဝိုင်းဖြစ်နေမှာပေါ့အဲ့လိုဥမာပုံမကြည့်ဘူးပေါ့နော်ကျွန်တော်တို့ quality မမီဘူးပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကquality ကောင်းလေးပုံလေးကိုရှားမှာဖြစ်တယ်ပေါ့နော်အဲဆိုရင်ကျွန်တော်အနေနဲ့ကနည်းနည်းလေး okay ပြီးရတယ်ကျွန်တော်လိုတလောက်ပေါ့နော်ကိုလိုတဲ့ပုံစံကိုဆွဲပြီးတော့ထားလဲဒီနေရာမှာထားချင်တာလားဒါမှမဟုတ်ကျွန်တော်တို့ play ကြည့်မယ်ဒီလိုပုံစံမျိုးလေးဖြစ်နေမှာပေါ့နော်ကောင်းကင်လေးကပြောင်းနေဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကဒီတိမ်များကြီးကိုမကြိုက်ဘူးပေါ့နော်ကျွန်တော်အောက်ကနည်းနည်းလေးဒီအယောင်လေးတွေကိုကြိုက်တယ်ပေါ့ဒီပုံစံလေးကိုကြိုက်တယ်အဲဆိုရင်ကျွန်တော်ဒီမှာ play ကြည့်မယ်ပေါ့နော် okay ဒီအနောက်မှာပေါ့နော်ဒီနည်းနည်းလေးအမဲပေါ့တယ်ဘာဖြစ်လဲဆိုတော့ဓာတ်ပုံကျွန်တော်အလောက်ထိထားတယ်ဆိုတော့နည်းနည်းလေးအောက်ချလိုက်မယ်ပို့ပြီးတော့ကြည့်ရတာလဲအသက်ဝင်သွားပြီပေါ့နော်
ဒါကတော့ကျွန်တော်အနေနဲ့ပေါ့နော်ဒီကောင်းကင်ကိုပြောင်းထားတာဖြစ်တယ်ပေါ့နော်ကောင်းကင်ကိုပိတ်မယ်အဲဆိုဒီလိုလေးဖြစ်မှာပေါ့နော်ပို့ပြီးတော့ကြည့်ရလဲတဘာဝကျသွားတယ်ဒါကမူရင်းပေါ့နော် F ထည့်လိုက်တယ်နော်ကြည့်ရတာပို့ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကတက်ဝင်သွားတာပေါ့နော်ကျွန်တော်တို့ဒီပုံမှန်ဆိုရင်ဒီမှာကြည့်လိုက်တဲ့ခါမှာပေါ့နော်လုံးဝဒီ highlight အရင်ဖြစ်နေတယ်အဲကြောင့်ကျွန်တော်တို့ဒီကောင်းကင်ပြောင်းလိုက်တဲ့ခါမှာဆိုရင်ကျွန်တော်ရဲ့ဗီဒီယိုတစ်ပုဒ်ကဆိုရင်တော့နော်ပို့ပြီးတော့ကြည့်ရတာလည်းကောင်းသွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီ background မှာဆိုရင်လည်းတိတ်နေကသွားလာနေတဲ့ motion တိတ်နေလဲကျွန်တော်တို့ထည့်လို့ရတယ်ပေါ့နော် video footage အနေနဲ့လည်းထည့်လို့ရတယ်နောက်ပိုင်းကျွန်တော်တို့က color grading တွေပါပြန်လုပ်တဲ့အခါမျိုးတွေမှာဆိုရင်လည်းပေါ့နော်ပို့ပြီးတော့ကြည့်လို့ကောင်းသွားမှာပေါ့ဥပမာကျွန်တော်တိတ်ကိုကျွန်တော် RGB case နဲ့တုံးလိုက်မယ်ကျွန်တော်တို့အပြာလေးနည်းနည်းတန်းချင်းနေဆိုပဲဖြစ်အပြာတင်လိုက်တာမျိုးပေါ့နော်ဆိုရင်ကျွန်တော်နည်းနည်းအရာကိုနည်းနည်းပေးမိမယ်โอเคနော်ကျွန်တော်ကိုလိုချင်တဲ့ကျွန်တော်တို့လိုချင်တဲ့တုံးကိုကျွန်တော်တို့ပြန်ပြီးတော့အယောင်ပြောင်းတာမျိုးတွေ color correction ပြန်လုပ်လို့ရတာပေါ့နော်ကျွန်တော်ဒီအယောင်နဲ့ပြန်လိုချင်တာတော့ original ဒါဆိုရင်ကျွန်တော်တို့ color တုံးတွေကိုပြန်ပြီးတော့ color correction ပြန်လုပ်တဲ့အခါမှာပို့ပြီးတော့ကျွန်တော်ရဲ့ footage ကပို့ပြီးတော့ကြည့်လို့ကောင်းတာပေါ့နော်ဒါကကျွန်တော် background ပဲအယောင်ချိန်ရသေးတယ်အကယ်၍ကျွန်တော်တို့ကဒီ video မှာလည်းအယောင်ပြန်ပြီးတော့ချိန်လို့ရတာပေါ့နော်ကျွန်တော်တို့အနေနဲ့color correction အနေနဲ့ပေါ့နော်ကျွန်တော်လိုချင်တဲ့highlight shadow တွေကျွန်တော်တို့နော်ကိုလိုချင်တဲ့တုံးတွေကိုပေါ့နော်ကိုတတိတတာကြီးပြန်ပြီးတော့ပြောင်းပေးလို့ရတယ်ပေါ့နော်နည်းနည်းလေးโอเคအဲ့ဆိုရင်ဒါမူရင်ကျွန်တော်တို့color တုံးလေးပို့ပြီးတော့ကြည့်လို့ကောင်းအောင်ကျွန်တော် color correction နည်းနည်းလုပ်လိုက်တဲ့အခါမှာပေါ့နော်ကျွန်တော်ရဲ့ video footage ကပို့ပြီးတော့ကြည့်လို့ကောင်းသွားတယ်ပေါ့နော်ဒါကကျွန်တော်တခြားသော effect တွေမသုံးဒီ RGB curve ဆိုတဲ့အရာလေးကိုပဲပေါ့နော်ကျွန်တော်သုံးပြီးတော့နည်းနည်းလေးပဲထည့်လိုက်တဲ့အခါမှာပို့ပြီးတော့ကျွန်တော်ရဲ့ footage ကကြည့်လို့ကောင်းလာတယ်ပေါ့နော်ဒီမှာဒါကမူရင်းရောင်ပေါ့နော်ဒါကကျွန်တော်တို့မူရင်းရောင်ကျွန်တော် color ပြန်ဖွင့်တယ်တိမ်ုံလဲ color ပြန်ဖွင့်မယ်ဆိုရင် video ကရမ်းကိုမိုက်သွားပြီပေါ့နော်ပို့ပြီးတော့ကြည့်လို့ကောင်းပြီဟုတ်ကဲ့ကျွန်တော်ရဲ့ tutorial ကတော့ဒီလောက်ပါပဲဒီ tutorial ကိုကြိုက်နေတက်မယ်လို့မျှော်လင့်ပါတယ်နောက်ထပ် tutorial တွေကိုလည်းကျွန်တော်အနေနဲ့ဆက်လုပ်သွားမှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel ကို subscribe လုပ်သေးတဲ့သူတွေဆိုရင် subscribe လုပ်တာပေးဖို့တောင်းဆိုချင်ပါတယ်နောက်ထပ် tutorial မှာပြန်လည်ဆုံတွေ့ကြမယ်ကျေးဇူးတင်ပါတယ်